အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါနွေရသည့်အပြောင်းအလဲမှာတော့ဒါပြင်သစ်ထိပ်သီးကလပ် Paris Saint-Germain ကတကယ်ကိုအကြီးစားပြင်ဆင်မှုတွေပြုလုပ်ရမယ်။ဒါပြီးခဲ့တဲ့ဒါဒီနှစ်ရာသီအတွက်မှာဆိုရင်ထိပ်တန်းဆီရှိတဲ့ကစားသမားတွေအများကြီးခေါ်ထားပေမဲ့သူတို့မျှော်လင့်ထားတဲ့ဥရောပ Champions League ပြိုင်ပွဲရဲ့ရှုံးထွက်အဆင့်ကပဲထွက်ခဲ့ရတဲ့အပြင်တခြားသောအသင်းကစိတ်ပျက်စရာအခြေအနေတွေကြောင့် PSG ကအကြီးစားပြင်ဆင်မှုတွေလုပ်ပဲကီလီယန်အမ်ဘပ်ပေဆိုရင်လေအခုဆိုရင်အသင်းကထွက်ဖို့တေးကြတဲ့အချိန်မှာ PSG ကဒုနီယာမှာအစားထိုးမဲ့သူတွေတခြားသောပလန်တွေအတွက်သူတို့ဘက်ကပြင်ဆင်နေတဲ့ဒီနေရာမှာ PSG အသင်းဘက်ကအခုလောလောဆယ်မှာသူတို့အတွက်အဓိကရေးကြီးတဲ့ခေါ်ယူမှုနှစ်ခုကိုဒါသူတို့လုပ်ဖို့လုပ်နေတယ်။အဲ့ဒါကတော့နံပါတ်1အနေနဲ့ PSG ကသူတို့ခေါ်ယူဖို့အဓိကလုပ်နေတဲ့အထက်ကနံပါတ်1ကတော့ Manchester United ရဲ့ကွင်းလေကစားမှာဖိုးဖို့ပါရဲ့လက်ရှိဒါ Juventus ကတိုက်စင်မှုဖော်လို့ဒီပါလာနှစ်ယောက်ပေါ့နှစ်ယောက်စလုံးကအလွတ်ပြောင်းရွှေ့ခြင်းနဲ့ PSG ကရဖို့ရှိတယ်အဓိကတော့ PSG ဘက်ကအခုသူတို့ Angel Di Maria ကလည်းသူတို့ဘက်ကထွက်တော်မှာဖြစ်တယ်တစ်ချိန်တည်းမှာ Mbappe ထွက်မယ်ဒါတစ်ဖက်ကဒီ Wijnaldum အပါဝင်ကစားမတော်တော်များများထွက်ခွာနိုင်တဲ့အချိန်မှာ PSG အသင်းဘက်ကဒါအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ဖို့အတွက်လုပ်တဲ့ကစားမ3ယောက်ပြ2ယောက်တော့မဟုတ်ဘူး3ယောက်နံပါတ်1ကတော့ PSG အသင်းအနေနဲ့ဖို့ပါManchester United အသင်းရဲ့ကွင်းလည်ကစားမဟာရာသီကုန်မှာစာချုပ်တက်တန်းကုန်ပြီးသူ့ရဲ့ agent Mino Raiola ကိုတိုင်ကငွေမှတ်တယ်ဆိုတော့ PSG ကငွေကောင်းကောင်းပေးနိုင်လို့ဖော့ပါကလည်းဒါ interview တစ်ခုမှာပြောထားတာကဘာလဲဆိုတော့တနေ့နေ့တစ်ချိန်ချိန်မှာ PSG သင်းကိုသွားကစားဖို့သူ့ဘက်ကအိမ်မက်ရှိတယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့ပြင်သစ်လူဝင်စဉ်အသင်းပေါ်တွေကစားနေတဲ့အသင်းမှာသူ့အနေနဲ့ကစားချင်တယ်လို့သူဝန်ခံထားတယ်။ဆိုတော့ဒါနွေရာသီမှာဒီပြောင်းရွှေ့ဖြစ်လာနိုင်လို့ PSG ရဲ့အားသာဒရိုက်တာလီယိုနာໂດအပါအဝင်ဖော့ပါရဲ့အေဂျင့်ဖြစ်သူတွေကဟိုးဆော့ပိုက်နဲ့ကသူတို့ဆွင်နေခဲ့ပြီးသားဆိုတော့အပြောင်းရွှေ့ဖြစ်လာဖို့မဖြစ်လာဖို့ပဲကျွန်တော်စောင့်နေတဲ့အချိန်မှာဖော့ပါဟာ PSG အသင်းကအဓိကပြောင်းနိုင်တယ်အထူးဖြင့်ဖော့ပါလိုချင်တဲ့လောက်ခလာစာတပတ်4သိန်း9000ကနေ5သိန်းကျော်အထိကို PSG ကပေးဖို့အသင့်ရှိတဲ့အတွက်ဖော့ပါဟာ Manchester United ကလမ်းခွဲတဲ့အခါ PSG အသင်းရဲ့နံပါတ်1ရောက်လာမဲ့သူဖြစ်တယ်အဓိက PSG ကကွင်းလယ်ပိုင်းအရန်အားနည်းနေတဲ့အတွက်ကွင်းလယ်ပိုင်းက Under Herrera တို့တပတ်ကဒန်နီလိုတို့တစ်ဖက်ကဒီဟိုဒရိုက်စီဂေးအပါဝင်ချို့ဒီဗိုင်နယ်တန်တို့လိုဂျာတို့ထုတ်ပယ်ပြီးတော့မှဖော့ပါတို့ကစားမနဲ့အစားထိုးခြင်းတယ်ဒါက PSG ရဲ့နံပါတ်1နောက်တစ်ယောက်ကတော့ဖော်လို့ဒီဘာလာပေါ့ဒီဘာလာကဖော့ပါလိုပဲ PSG အသင်းနဲ့ဒီတော်တော်လေးကိုသတင်းထွက်လာတယ်ဒါ Juventus ကစာချုပ်မသက်တမ်းမတိုးတော့ဘူးဆိုပြီးသတင်းထွက်လာပြီးခဲ့ကသူ့ရဲ့အခြေအနေကဘယ်ရောက်မလဲဘယ်လိုအခြေအနေရှိမလဲစောင့်ကြည့်တဲ့အချိန်မှာဖော်လို့ဒီဘာလာက Paris Saint-Germain ကိုပြောင်းတော့မယ်ပြောင်းမှာတော့မှလောက်ခလာစာတော်တော်များတယ် Juventus မှာတစ်နှစ်ကိုယူရို10သန်းပဲရတဲ့အချိန်မှာ PSG သင်းမှာယူရို15သန်းထိရနိုင်လို့ PSG ရဲ့အားကစားဒါရိုက်တာ Leonardo နဲ့ဒီ Paulo Dybala ရဲ့ agent ကလည်းဆွေးနွေးမှုတွေပြုလုပ်ထားတယ်လို့ဆိုထားတယ် Dybala အနေနဲ့လက်ရှိချိန်ညာသူကိုယ်တိုင်ကလည်းပြောင်းရွှေ့ခြင်းနဲ့အတွက်ကြောင့် Premier League club တွေရဲ့ကမ်းလှမ်းမှုကိုတော့ညှင်းဆန်ပြီးတော့ပြောင်းဖို့လုပ်နေတယ် Manchester United, Tottenham Hotspur, Arsenal တစ်ဖက်က Chelsea နဲ့ဒါဒီ Premier League club တွေက Newcastle အပါအဝင်ထိတ်တန်းတော့ club တွေ Serie A မှာဆိုရင် Juventus ရဲ့ပြိုင်ဘက် Inter Milan အပါအဝင်တခြား club တွေလည်းရှိပေမဲ့ဖော့ပါလိုပဲ PSG အသင်းကဒါနောက်ထပ် Dybala ကိုခေါ်ခြင်းနဲ့ဆိုတော့ Dybala ကလည်းအလွတ်ပြောင်းရွှေ့ခြင်းဖော့ပါကလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ PSG ကခေါ်နေတယ်နှစ်ယောက်စလုံးကလည်းသူတို့လိုချင်တဲ့လစာမျိုးကို Paris Saint-Germain ကပေးနိုင်တယ်နောက်တစ်ခုက Leo Messi ရှိတယ်ဆိုတဲ့ attraction ကြောင့်ပဲသူတို့နှစ်ယောက်စလုံးပြောင်းလာဖို့ကအခွင့်အရေးတော်တော်လေးကောင်းတယ်ဆိုပြီးတော့ PSG ဘက်ကယူဆထားတယ်ဒါနှစ်ယောက်စလုံးကအခြေအနေကောင်းတယ်နောက်တစ်ယောက်ကတော့ Ousmane Dembele Dembele ကိုတိုင်က Barcelona မှာပျော်ရွှင်ပေမဲ့ Barcelona က Rafinha ကိုခေါ်လိုက်မယ်ဆိုရင် Dembele လည်းထွက်မယ်ဒါပေမဲ့ Laporta ကတော့ Dembele ကိုစာချုပ်တိချုပ်ဆိုနိုင်ဖို့ကိုအစွမ်းကိုကြိုးပမ်းနေပေမဲ့ Dembele ကဟိုးဆော့ပိုင်တော့ကအစမတန်လောက်ခလာစာတွေကိုတောင်းဆိုတဲ့တူက Barcelona ပေးတက်တည်ရဲ့ကွင်းထဲမှာလှောင်ပြောင်ခြင်းတော်ခံခဲ့ရဘူးတယ်ဒါပေမဲ့လည်း Barcelona အသင်းဘက်ကဒမ်ဘေးလီဟာထိုက်တင်တဲ့လောက်ခလာစာမျိုးတောင်းဆိုမယ်ဆိုရင်တော့သူဘက်ကသက်တမ်းတိုးဖို့အသင့်ရှိတယ်လို့ဆိုတဲ့အတွက်ကြောင့် Ousmane Dembele ရဲ့အခြေအနေကိုကြည့်နေတယ်ဒမ်ဘေးလီကတော့မြင်မာတဲ့လစာမျိုးကိုလိုချင်တယ်တကယ်လို့ Barcelona ဘက်ကလက်မခံခဲ့ရင်တော့သူက Paris Saint-Germain ကိုပြောင်းဖို့များတယ်ဆိုတော့ PSG ကလည်းဒါစောက်ကြည့်လျက်ရှိလို့ဒါအခေါ်လဲခေါ်ခြင်းနဲ့ဆိုတော့ PSG ကဒမ်ဘေးလီရဲ့ဖိုးဖိုးပါရဲ့ဖော်လူဒီဘာလာရဲ့၃ယောက်တော့တိုက်စစ်အတွဲကိုခေါ်နိုင်ပြီဆိုရင်ခီလီယန်အမ်ဘပ်ပေထွက်သွားရင်လည်းသူတို့ဘက်ကတိတ်ပြီးတော့ပြဿနာမရှိတော့ဘူးလို့သူတို့ယူဆထားတယ်
ဆိုတော့ဒါပြိတ္တတွေနေဘယ်လိုမြင်လဲစာချုပ်တက်တန်းကုန်ဆုံးမဲ့ဖို့ပါရဲ့လက်ရှိတန်းကြီးကလည်းတန်း50အနည်းဆုံးရှိမယ်ဒီဘာလဆိုရင်လည်းအသက်28နှစ်ပဲရှိတယ်29ဆိုတော့သူလည်းတန်း40 50ဒါဒမ်ဘေးလီက23ပဲရှိတဲ့ကြောင့်သူလည်းကောင်းကောင်းတုံးလို့ရတယ်ဆိုတော့ PSG ဘက်ကကောင်းမွန်တဲ့ခုံရွေးဖြစ်နိုင်လို့ဘာဆိုနာကရောတက်တန်းမတိုးနိုင်ခဲ့ရင်ရောဒမ်ဘေးလီကရော PSG ကိုတကယ်ပြောင်းပါလားဘလိုချင်နေရှိလေပရိစိန်ဂျာမင်ကနီးပြဇီဒန်ဒါပြောင်းလဲဖြစ်သွားခဲ့ရင်ရောဘာတွေပြောင်းလဲနိုင်နိုင်လဲပြိတ္တတွေကိုယ့်ရဲ့အမြင်လေးတကူကိုယ်မှမဝင်အောင်မှတ်ချက်ပေးကြပါလို့ရေးသူတင်ပါတယ်အရေးတော်ပုံအောင်ရမည်